喂，可以。真系为咗做为咗，真系为请我。မင်္ဂလာပါဒီနေ့ကတော့ရန်ကုန်သင်းနဲ့ရင်နာဘုံလူရဲ့ပွဲစဉ်ရှိပါတယ်နော်နီတခါဝိုင်းဝင်း SC ရဲ့ကရန်ကုန်ယူနိုက်တက်ကိုစားပြီးတော့ဝဲရုပ်ထူလေးပါကမာရောရန်ကုန်ပြည်သက်ကိုရီးယားဖန်မိုမန့်ဗီဒီယိုလေးရိုက်ဖို့စီစဉ်ထားပါတယ်ရန်ကုန်ယူနိုက်တက်သားဒီပွဲမှာမမြန်ခင်ရှမ်းသင်းနဲ့အမတ်တော်တော်လေးပြတ်သွားမှာဖြစ်ပါတယ်Message about to start. ပထမပိုင်းပြီးဆုံးချိန်မှာတော့ဒူးမို့တို့ကိုနှကိုးသားနဲ့နိုင်ရထားပါတယ်။ခဏခွေပါကြောက်ရတယ်လို့။နှကိုးနဲ့ကမယုတ်တရားမှာ။ဒုနတ်တို့ကပဲထိုးမှုတို့ကို၄ခုခုမရှိနဲ့ကိုပြက်နိုင်ရခဲ့ပါတယ်ဟာ